နိုင်ငံရေးအကျဉ်းသားအတိတ်ပဲနိုင်ငံရေးပြစ်မှုအတိတ်ပဲဖွင့်ဆိုဖို့အစီအစဉ်မရှိသေးဘူးလို့ PDA ဒုတိယဝန်ကြီးကပြောကြားလိုက်ပါတယ်ဒီသတင်းကိုတော့ဦးနေဖြိုးဝင်းကနေပြည်တော်ကနေပေးပို့ထားပါရရှင်အားလုံးမင်္ဂလာပါအားလုံးထိုင်နိုင်ကြပါပြီခင်ဗျာဇွန်လ22ရက်နေ့မြို့သားလွတ်တော်အစည်းအဝေးမှာ PDA ဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်အောင်ဆိုးကပြောတာပါရခိုင်ပြည်နယ်မဲဆန္ဒနယ်ကဦးကျော်ကျော်ရဲ့အစိုးရအသစ်လက်ထက်မှာနိုင်ငံရေးအကျဉ်းသားသို့မဟုတ်ယုံကြည်ချက်ကြောင့်အကျဉ်းချခံရတဲ့အကျဉ်းသားတွေအားလုံးကိုတရားမကျန်လွတ်ပေးဖို့အစီအစဉ်ရှိမှရှိမေကွန်းကိုအခုလိုပြန်လည်ဖြစ်ဆိုတာဖြစ်ပါတယ်ပြီးခဲ့တဲ့ဒီလိုလိုတော့အစည်းအဝေးမှာလည်းကျွန်တော်တို့နိုင်ငံအကျဉ်းသားတွေနဲ့ပတ်သက်ပြီးအိဗယ်ဖွင့်ဆိုဖို့အစီအစဉ်ရှိမှရှိကြောင်းဆိုရတဲ့သဘောထားမေးမြန်းခဲ့ပါတယ်အဲဒါလက်ရှိဆိုရအနေနဲ့နိုင်ငံအကျဉ်းသားဆိုတာနဲ့နိုင်ငံပြစ်မှုဆိုတာကိုလည်းတော်တော်အိဗယ်ဖွင့်ဆိုရအစီအစဉ်ရှိသေးအောင်လည်းကျွန်တော်ဖြေကြားထားပြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လက်ရှိကျွန်တော်တို့ဆောင်းနေတာတော့ဒီဇယ်ဥပဒေတွေကိုချုပ်ဖောက်မှုပေါ်မှာပဲကျွန်တော်တို့ကဆောင်းနေတာဖြစ်ပါတယ်နိုင်ငံရေးကျင်းသားဆိုတဲ့အဓိပ္ပာယ်နိုင်ငံရေးပြမှုဆိုတဲ့အဓိပ္ပာယ်နဲ့ကျွန်တော်စီစဉ်ဆောင်မှုတွေလက်တတော်မရှိသေးဘူးဖြစ်သားလို့ပါဘလို့အချိန်မျိုးမှာလုပ်မှုရှိတယ်ဘူးလက်တတော်ကျွန်တော်တို့စီစဉ်မရှိသေးပါဘူးဒေါအောင်ဆန်းစုကြည်အနေနဲ့အတိုင်းခံပါတီအခြေအနေမှာနိုင်ငံရေးအကျဉ်းသားတယောက်ရှိရင်တောင်များနေပြီလို့ပြောခဲ့ဘူးတာကြောင့်လက်ရှိမှာလုပ်ပေးနိုင်တဲ့အခွင့်အရေးရှိနေလို့ဆိုင်ရာတွေနဲ့ညှိနှိုင်းပြီးလုပ်ပေးတဲ့တယ်လို့မေခိုးရှင်ကပြောပါတယ်အခုအဲ့ဒီပုံကောကပါတီဒီရှိုးအုံထံဒီပါရီယာအနာရထိုင်ပြီနောက်တစ်ခါအဲ့ဒီပြောရေးပုဂ္ဂိုလ်နဲ့နိုင်ငံရေးအကြီးမားဆုံးသမ္မတအနာရှိတယ်လို့ဒီနိုင်ငံတော်အတန်တန်ဖြင့်ပုဂ္ဂိုလ်မှလည်းအနာအပြည့်ဝရှိတယ်တနည်းအားဖြင့်သမ္မတအထက်ကတောင်းပြီးတော့ခါလုံနိုင်တဲ့အဆင့်မှရှိတယ်ဆိုတော့ဒီသမ္မတရောနောက်ဒီပြည်ထရေးဌာနဝန်ကြီးရောနှိမ့်နိုင်ပြီးတော့မှဒါကိုဒီသက်တဲ့လက်ထက်မှာတော့ကထီအောင်ကိုတရားမကျင်ဖလက်ပီးရမယ်ဆိုတာကျူစာဖို့သူ့မှာအခွင့်အရေးအများကြီးရှိတယ်ပြီးခဲ့တဲ့အစိုးရလက်ထက်ကအစိုးရဝန်ကြီးဌာနကိုယ်စားလှယ်တွေအရက်ဖက်လူမှုအဖွဲ့အစည်းကိုယ်စားလှယ်တွေနိုင်ငံရေးပါတီအချို့ကကိုယ်စားလှယ်တွေပါဝင်တဲ့လက်ကျန်နိုင်ငံရေးအကျဉ်းသားများစီစီရေးကော်မတီကိုဖွဲ့စည်းပြီးနိုင်ငံရေးအကျဉ်းသားနိုင်ငံရေးပြည်မှုအဓိပ္ပာယ်ဖော်ဖို့ဆွေးနွေးခဲ့ပေမဲ့မအောင်မြင်ခဲ့ဘူးလို့ဒုတိယဝန်ကြီးကဆိုပါတယ်။ဒါအပြင်ဦးသိန်းစိန်အစိုးရတက်တန်းကာလမှာအကျဉ်းသားအကျဉ်းသူစုစုပေါင်း 93,642 ဦးကိုလွှတ်ပေးခဲ့သလိုလက်ရှိအစိုးရလက်ထက်မှာလည်း2019ခုနှစ်မေလအထိနိုင်ငံခြားသားအကျဉ်းသား83ဦးအပါအဝင်အကျဉ်းသားအကျဉ်းသူစုစုပေါင်း 2,416 ဦးကိုလွှတ်ပေးခဲ့တယ်လို့ပြောပါတယ်ကျွန်တော်နေပြောဝင်းမှာ